င်ဘာအကြံအစီနဲ့ဒီလိုလောက်တယ်ဆိုတာငါသိတယ်နှဲ့ရင်ထင်နင်ငါ့ကိုလက်စားချေလိုက်တာပါဟာလားအေးဟောကိုလူမင်းကအရင်တင်ပေးပါတယ်ကိုလူမင်းကဆရာတစ်ပိုင်းမှာပဲသူကအများကြီးတင်ပေးတယ်အော်မထက်ကလည်းအဲ့လိုပဲအိတ်ကားရရိုက်တော့ဆိုအမားတို့ကတော်တော်ချစ်ခင်ကြတာလीကားရိုက်ပြီးွားရင်တော့အမားတို့ကအိမ်မပြန်ကြဘူးအဲ့လိုအတူတူနေကြတာတော့ဘာလို့ဆိုတော့အိတ်ကာလာလေးတွေတကယ်ပြောစရာကောင်းတဲ့အမှတ်တရကာလာလေးတွေပါဒီ TikTok မှာဒီဇလန်းလေးပြန်ပေါက်လာတာအမမသိပါဘူးပရိသတ်၃လေးဥပ္ပုအမတင်တင်လို့ save တာအမလည်းမ save တတ်တော့တော်တော်နဲ့တင်လို့မရဘူးနောက်ဆုံးကြမှာအဲ့ဒါညီမလေးတယောက်ကပို့ပေးလို့ရသွားတယ်အမပြန်တင်လိုက်တာပေါ့လीဒါကတော့ပြန်ပေါက်လာမဲ့ကန်နေပါလာတဲ့အတွက်ပြန်ပေါက်လာတာပေါ့ကန်နေပေါ့နော်ဒီ TikTok မှာဒီဇလန်းလေးပြန်ပေါက်လာတာအမမသိပါဘူးပရိသတ်၃လေးဥပ္ပုအမတင်တင်လို့ save တာအမလည်းမ save တတ်တော့တော်တော်နဲ့တင်လို့မရဘူးနောက်ဆုံးကျမှအဲ့ညီမလေးတယောက်ကပို့ပေးလို့ရသွားတယ်အမပြန်တင်လိုက်တာပေါ့လीဒါကတော့ပြန်ပေါက်လာမဲ့ကန်နေပါလာတဲ့အတွက်ပြန်ပေါက်လာတာပေါ့အဲ့ဒီခေတုန်းကလည်းအိတ်ကားတော်တော်ပေါက်ခဲ့တယ်ကိုလူမင်းဆိုပြောတယ်ညီမလေးဒါဆိုရင်လုံးဝပြီးွားပြီဒီကားနဲ့ဆိုအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကန်နေပေါ့လीသူချိန်သူပြန်ရောက်လာတဲ့အတွက်ဩအမတို့ခေတ်ကကြတော့မီဒီယာဘိုင်းเนี่ยဒီလောက်ကြီးမထွန်းပေါက်ဘူးလေเนาะကားတကားပေါက်တယ်ဆိုရင်လေပေါက်တယ်လောက်ပဲဟိုဗီဒီယိုခွေဆိုင်နေမှာပဲငှားကြည့်ကြရတာဆိုတော့အခါကျတော့အခုလိုမျိုးလေးလွယ်လွယ်ကူကူပြက်နှံ့ပြီးတော့ပြန်ပေါက်လာတယ်ဆိုတော့ဝမ်းသာတော့ဗောလေကိုရီအလုပ်လုပ်ခဲ့တယ်ဆိုတာဒါတက်တက်လေးကြီးပေါ့အင်းဟိုကိုလူမင်းကအရင်တင်ပေးပါတယ်ကိုလူမင်းကဆရာတစ်ပိုင်းမှာပဲသူကအများကြီးတင်ပေးတယ်ဟိုမထက်ကလည်းအဲ့လိုပဲအိတ်ကားရရိုက်တော့ဆိုအမားတို့ကတော်တော်ချစ်ခင်ကြတာလीကားရိုက်ပြီးွားရင်တော့အမတို့ကအိမ်မပြန်ကြဘူးအဲ့လိုအတူတူနေကြတာတော့ဘာလို့ဆိုတော့အဲ့ကာလာလေးတွေတကယ်ပြောစရာကောင်းတဲ့အမှတ်တရကာလာလေးတွေပါ။လာမျိုးတင်ဆောင်နေဖြစ်လာတာဆရာဦးဟင်းစိုးကြောက်မယ်။နောက်ပြီးတော့ဆရာနဲ့ကိုနေရလဲကန်ဆက်တယ်။ရုံဝင်လေးရဲ့ကိုဆိုလို့လဲဒါဆရာပထမဆုံးစတင်ပေးခဲ့ပြီးတော့တန်းပြီးတော့အမတို့အသေးဆောင်ဖြစ်သွားတာပဲ။နောက်ဒီကုဒီကြားထဲမှာရိုက်တဲ့ကားတွေလဲအော်ဒီသူစိန်ညွန်ရဆိုရင်လဲဒါဆရာကားပဲ။နောက်ဟိုတလော MRT4 ကားတကားရှိတယ်။မြိုင်လားဘာလဲမသိဘူးကားနာမည်ကလေ။အဲ့မှာဆိုလေဘာပဲပြောအမအခန်းနေတယ်ဆိုပေမဲ့ပြိတ္တအတိမဲ့ပြူကြတယ်ဆိုဆရာနဲ့ကိုနေကကန်ဆက်တယ်လို့ပြောလို့ရတယ်အခုတလောတော့တိတ်ထူးထူးဆဆမရှိပါဘူးဟိုပြိတ္တကတွေးလိုက်လို့ရှင်လေအမဆုံးမတဲ့ကားလေးမြန်မြန်ရိုက်ပေးပါဆုံးမတဲ့ကားလေးမြန်မြန်ရိုက်အတချို့ပြိတ္တက V line ရိုက်ပါလားဟဲ့ငါလည်း V line ရိုက်ချင်လိုက်တာလို့ V line တစ်ခါမှမရိုက်ဘူးပေါ့နော်ဒါမဲ့ရောက်လာရင်အဲ့လိုဆုံးမတဲ့ကားလေးတွေကြီးပဲပေါ့လေအခုတော့ဟိုမှာရန်ဖြစ်ကြမယ်ဩအတားဆိုတာလည်းဟိုကိုယ်လာငှားမှလုတ်ပြခွင့်ရမှာဟိုအခွင့်လန်းရှိမှလုတ်ပြခွင့်ရမှာကိုယ့်ရဲ့ဒါလုတ်တက်တယ်ဒါမလုတ်တက်ဘူးဆိုတာအသိမှာဟိုကိုကြောက်တော့အဲ့လိုမျိုးခုတိကိုလာမငှားကြရောကိုလည်းလုံးမပြသေးတော့အဲဒီဇက်ယုံနဲ့ကိုနဲ့မလိုက်ဘူးလို့ထင်နေရလေဖြစ်ကောင်းဖြစ်မှာပေါ့လေအင်းဘာမဆိုပေါ့နော်မှတ်တိုင်ဖြစ်မဲ့ကားဆိုရင်အတားအတင်နေဆိုရင်အမတို့ကလုတ်ချင်တာပေါ့လေဩအများကြီးကျေးဇူးတင်ပါတယ်အမှုပညာမှာအားပေးရအတွက်စီးပွားရေးတွေကိုလည်းဟိုလိုက်လေးလေးဟိုတခင်းနဲ့လာအားပေးကြရတဲ့အတွက်အမရင်ထဲကနေတကယ်ကိုကျေးဇူးတင်ပါတယ်ရှင်